မမေဆွေများအလုံးကိုမင်္ဂလာပါလို့ယေရှုခရစ်ရဲ့နာမတော်မြတ်နှုတ်ခွန်ဆက်သပါရယ်ဒီကနေ့တော့ဘုရား၏အဖြေကိုတွေ့ရှိခြင်းဆိုရယ်ကောင်းစဉ်လင်းဝင်မှတ်တော်မှာဖြစ်ပါရယ်ဆလံချံခန်း34စာပိုဒ်10မှာချင်းတိတို့သည်စိမ့်ရဲ၍ငတ်မွချင်းခံရတော်လဲထာဝရဘုရားကိုရှာတော်သူတို့၌ကောင်းသောအရာတစုံတစ်ခုမျှမလိုရတို့ပြရပါရယ်အတိဘယ်ကတော့တကောဩဇာရှိတဲ့သူတွေအာနာရှိတဲ့သူတွေ အောင်းမြံကြော်ကြတဲ့သူတွေငွေချစ်ချမ်းသာကြွယ်ဝတဲ့သူတွေသာဆင်းရဲပြော်မှာစားတော့စရာမရှိပဲနဲ့ငတ်မကောင်းငတ်မကြပါလိမ့်မယ်ဒါပေမဲ့ထာဝရဘုရားကိုရှာတဲ့သူတွေကတော့ရှာနေတဲ့အချိန်မှလည်းကောင်းသောအရာတစုံတခုမှမလိုဘူးရှင်ရကတော့တကူဩဇာအားနာရှိမှအောင်းမြံကြော်ကြမှငွေချစ်ချမ်းသာကြွယ်ဝမှအကျင့်သီလကောင်းမှဟုတ်ကဲ့လား အဲ့လို့ရအမျိုးမျိုးလှုန်နိုင်မှဘုရားသခင်ကိုရှာတွေ့နိုင်တာမဟုတ်ဘူးတဲ့အရာတွေဘာတခုမှမရှိရင်လေကောင်း껏လေတကွမှမရှိရင်လေထာဝရဘုရားကိုရှာလို့ရတယ်ရှာတွေ့နိုင်တယ်ထိုနည်းတူထာဝရဘုရားကိုရှာတွေ့ပြီးသားရင်လေကို့ဘွားတည်းလိုအပ်တဲ့ကောင်းတော့ရအာလုံးကိုဘုရားသခင်ကပေးမှဖြစ်လို့ဘွားမှာကောင်းတော့အရာလိုအပ်တယ်ဆိုတော့မရှိရဘူးလို့ပြောနေခြင်းဖြစ်ပါတယ်ဘွားမှာ ကောင်းသောအရာတစုံတစ်ခုမှမလိုတော့ဘူးကောင်းသောအရာအားလုံးပြည့်စုံနေရဆိုရင်တော့ဒါဟာဘုရားရဲ့အဖြေကိုတွေ့ဖို့တွေ့လမ်းကြောင်းမှန်ပေါ့ကိုရောက်နေပြီဖြစ်ပါလေဒါဆိုရင်ထာဝရဘုရားကိုဘလို့ရှာရမှာလဲယေရမိအခန်း၃၉၃၃မှာငါ့ကိုရှာတော့ခါစိတ်နှလုံးအကျွမ်းမဲ့နဲ့ရှာရင်တွေ့ကြလိမ့်မည်ငါသည်လည်းအတွေ့ခံမည်လို့ပြောတာတွေ့ရတယ်ဟေဗြဲအခန်း၁၁၃ เจ้ามาทาวรพยาฐานะโตชิ้งกัดตอตูดิทาวรพยาพยาทခင်ชื่อรอหมู่ตีกูละกองกูรอกูชาตอตูรูอาอโจปี้รอหมู่ตีกูละกองยงจียะมิลุตุยอะพยาทခင်ကိုชာတာလူမျိုးบาตาอสินดันคว่ชาหมูမရှိဘူးကောင်းတော့အရာတဆွန်တခုမှမလို့ဘူးစိန်လုံးအကျွန်းမဲ့နဲ့ยงจีပြီးတော့มาชาဖို့ပဲหลุတယ်စိန်လုံးအကျွန်းမဲ့ยงจีပြီးชายอွဲ့တွေ့ခံแม้လุปျောက်နေจริงဖြစ်ပါတယ် တောတန်ချန်ခံ23စာပေ26မှာငှာတာတင့်စိတ်နှလုံးကိုငှာအပေးလို့ပြောတာတွေ့ရတယ်။ဒါကြောင့်တင့်စီကဘုရားသခင်လို့ခြင်းတာရှင်ွေွေဥစ္စာမဟုတ်ပါဘူး။တင့်ရဲ့အောင်မြင်ကြောချမှုလည်းမဟုတ်ပါဘူး။တင့်စိတ်နှလုံးကိုလုခြင်းတာဖြစ်ပါတယ်။တင့်စိတ်နှလုံးထဲမှာလာပြီးတော့မှတင့်စိတ်ဝိညာဉ်နဲ့မိတ်တာရဖွဲ့ခြင်းအပြင်ပေါင်းတင်းဆက်ဆံစကားပြောခြင်းအပြင်တင့်ဘဝကိုအစိုးရပြီတော့မှ ပိုင်ဆိုင်ချင်တာဖြစ်ပါလေ။ကြရတဲ့ကြံခံ3520နဲ့တက်ကောခ <speaking in English> ံ65820ကိုជីပါ။ဒါကြောင့်ဓမ္မမေဆွေတင်ပါတွေ샤ဖွေနေပါဒလေ။တင်샤နေတဲ့အရာကိုတင်ပလောက်ပဲ샤ဖွေတွှေ့ရှိတွှေ့ရှိ။ဒါဟာတင်ရဲ့ဇာတိပဂရိအတွတ်တော့လုံလောက်ကောင်းလုံလောက်ပါမယ်။ဒါပေမဲ့တင်စိန်တဲ့လုံးအလိုပြည့်စုံနိုင်မှာမဟုတ်ပါဘူး။ဘာဖြစ်လို့လဲဆိုရင်တော့ဒါတွေကဘဝရဲ့အဖြစ်မဟုတ်လို့ပါပဲ။ တဆွ ale, bon no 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 keen, no? ေဘัวရအဖြေကပါလေတင့ so ်စိတ်ဝိညာဉ်နဲ့ပုံတရံတတရံတိဖြစ်တယ်တင့်ကိုဖန်ဆင်းတဲ့ဝိညာဉ်တော်ဖရာသခင်တင့်စိတ်နှလုံးတစ်ခုရောက်လာရင်ဘဝရဲ့အဖြေကိုသိလိမ့်မယ်လို့ကျွန်တော်ပြောချင်ပါတယ်စာလံကျမ်းအခန်း38စာပိုဒ်၄လေးမှာထာဝရဖရာနိုင်မှုလျော်ခြင်းရှိလို့တို့ပြုလင်းစိတ်နှလုံးအလိုပြည့်စုံရသောအခွင့်ကိုပေးတော်မူလိမ့်မည်လို့ပြောထားတွေ့ရတယ်ဆူရာကတော့ဖရာသခင်ရဲ့ဝိညာဉ်နဲ့တင့်ရဲ့စိတ်ဝိညာဉ် မိတ်တ aya ဖွဲ့ပြတော့မှာဖရဲသခင်စကားကိုနားထောင်ခြင်းအမှုမှာတင့်စိန်ဇလုံးကျိနဲ့ပြုတ်ပိုက်နေရဆိုရင်တော့တင့်စိန်ဇလုံးအလိုပြည်စုံရတော့ခွန်ကိုဖရဲသခင်ကပေးမယ်လို့ပြောနေခြင်းဖြစ်ပါတယ်တင့်စိန်ဇလုံးအလိုပြည်စုံနေဆိုရင်ဒါဟာတင့်ရှာဖွဲ့နေတဲ့ဘဝရဲ့အဖြစ်ကိုတွေ့ရှိပြီးဖြစ်ပါတယ်ထာရဘုရားကိုရှာဖွေတွေ့ရှိပြီတော့မှာထာရဘုရားနိုင်မြွေလျော်တော့အဖြစ်ကျိုးတော့ကြောင့်စိန်လုံးအလိုပြည်စုံခြင်းကို boy အဖြစ်လုပ်ခေါ <laughs> ်တာဖြစ်ပါတယ်။ဒါကြောင့်ဓမ္မမေဆွေဒီနေ့ဒီနှုတ်ကပတရားတော်ကြားတဲ့အချိန်ကစပြီးမာစိတ်နှလုံးအလိုပြည့်စုံနေတော်ဒုလာဓမ္မမဟုပ်စိတ်နှလုံးအလိုမပြည့်စုံနိုင်လို့မကြေနဲ့ချက်တွေနဲ့စာလောင်နေရတူလာဆိုပြီးတော့မှကိုယ်ကိုပြန်လဲဆွစစ်ကြည့်ပါအကယ်၍သင်စိတ်နှလုံးအလိုစာနာမပြည့်စုံနိုင်လို့စာလောင်နေရတူဖြစ်တယ်မှိုင်းရော ဒီကနေ့ဒီနက့ဘတရားတော်အဖြစ်ဘုရားသခင်ကငါသားငါသမီးမင်းကိုရှိတဲ့လောလို့ပြည့်စုံပြီးတော့မှဘဝရဲ့အဖြေကိုတွေ့ရှိတော်သူဖြစ်ဖို့အတွက်ငါလိုရှိတယ်။ထాချောင်း ငါစကားကိုနားထောင်တဲ့နေရာမှာမှု့လျောချင်းရှိပါဒါဆိုရင်မင်းရဲ့စိတ်နှလုံးအလိုပြည့်စုံသောအခွင့်ကိုငါပေးမယ်မင်းရှာနေတဲ့ဘဝရဲ့အဖြေကိုတွေ့ရှိသောသူဖြစ်စေမယ်လို့တင့်ကပြောနေတဲ့ဆိုတာနားလေပြတော့ထာဝရပြနိုင်မှု့လျောဖို့အတွက်စုံပြည့်ချက်ချပါလက်တွေလှဆောင်ပါဒါဆိုရင်တင့်စိတ်နှလုံးအလိုပြည့်စုံခြင်းဖြစ်တဲ့ဘဝရဲ့အဖြေကိုတွေ့ရှိသောသူဖြစ်လာလိမ့်မယ်လို့ ကိုအပေးတိုက်တွင်းနေနှိငုံချွာပါれဒီနောက်ကော်တရားတော်လေးကိုနားထောင်ပြီးရင်လည်းလိုက်แชร์လုပ်ခြင်းအပြင်အမှုတော်မြတ်မှာပဝံကြဖို့အတွက်ယေရှုခရစ်တော်ရဲ့နာမတော်မြတ်၌တိုက်တွန်းအပ်ပါれအားလုံးကိုဖျာသခင်ဆွတ်လက်ပို့ဆောင်ကောင်းချီးပေးပါစေအာမင်